ုကံလူလူနေနဲ့ပထမဆုံးပြကြတဲ့နေခီးစဉ်တစ်ခုဖြစ်ပါတယ်။အဓိကရည်ရွယ်ချက်ကတော့ဟင်္သာမျိုးကံလူလူတွေနဲ့ကျွန်တော်တို့ကြီးစက်ကြီးမျိုးဆက်ကြောင်းလာပြီးတွေ့ဆုံပွဲပါ။အဲခေါင်းစစ်တတ်တာတော့ပွင့်လင်းလူဖွဲ့စည်းမိတ်ဆက်ဆွေးနွေးပွဲတော့ခေါင်းစစ်တတ်တာပါတယ်။အဲမှာဦးစီးချင်းမတဲ့သူတွေကတော့ကျွန်တော်တို့ဖိတ်ခေါ်တဲ့သူတွေပေါ့နော်။ဖိတ်ခေါ်တဲ့သူတွေကတော့မျိုးကံလူမျိုးမျိုးဖားလူကြီးတွေမျိုးကံလူငယ်တွေနဲ့ဒီတော့နိုင်ငံအင်အားစုဝင်ပုဂ္ဂိုလ်တွေအားလုံးကစူပေါင်းပြီးစီစဉ်ဆောင်ရွက်ဖိတ်ခေါ်တာဖြစ်ပါတယ်။ဖိတ်ကြတဲ့ပုဂ္ဂိုလ်တွေကဖြစ်စီချင်တာကဘယ်လိုလဲဆိုသူတို့ဒီစီစဉ်ဆောင်ရွက်တဲ့အခါတော့ကျွန်တော်တို့ဖိတ်တယ်ပြီးတော့မြို့ကန်လူလူအားလုံးပြီးတော့ဟင်းသားမျိုးနဲ့ထိစပ်နေတဲ့ကြီးရော်တွေမြို့နယ်တွေအားလုံးကသူတို့လည်းဖိတ်တယ်ဖိတ်ကြတာမှာကတော့လူငယ်တွေ၊ကျောင်းသားတွေအစိုးရဝန်ထမ်းတွေပါမကြမ်းအားလုံးစိတ်ဝင်စားနေတက်ရောက်ကြလိမ့်မယ်လို့သူတို့ပြောလည်ထားပါတယ်။အဲ့မှာသူတို့ဖြစ်စီချင်တာဘာလဲဆိုတော့ကျွန်တော်တို့ရောက်ပြီးတော့ပြန်သွားပြီးဒီအကန့်နှုတ်ဆက်ကြူတာဒီခုတွေမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့အပြန်မှာသူတို့ရဲ့ဟိုနာလူဖွဲ့စည်းလူတိုင်းဝိုင်းလူဝင်းချင်မှာလူမှုကျူးပြူလုပ်ငန်းတွေကိုလှုပ်ဆောင်နိုင်မဲ့အင်အားစုတွေအားကြီးပေါ်ထလာဖို့သူတို့ပြောင်းလဲထားပါတယ်ကျွန်တော်လည်းအတိုင်းပဲဖြစ်စေချင်ပါတယ်။လက်မှာဇနော်မျိုးနဲ့ NRI ကနေပြီးတော့လည်းဖိတ်ကြားရတဲ့ဇနော် NRI ကိုခဏခဏဝင်ပြီးတော့ကျွန်တော်နှုတ်ဆက်မှာဖြစ်ပါတယ်။ဟင်္သာမှာရှိနေစမှာလည်းဟင်္သာအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဖို့ပို့ပြီးတော့ကျွန်တော်နှုတ်ဆက်ဖို့အစီအစဉ်ရှိပါတယ်။